Alam saya mungkin lapa, besok akan cuci sulai barang kimia. Di ni mara cina lo di, anoy lo syamul ini, mana video ini, aneh ngaji apa pun barai. Di ni mara tua di depan ayam suai TCD cing, mana di MTV yang kuni deh hal ini, mana perhati cuci le cipit apa pun mana tu ya channel mah. Di mara alam ubi yang suwi mah biar biar apa barai. Di depan ayam suai cing orang, nasi ayam ni jangan terlalu pure, mana nasi ayam mana pun mana. Mereka jangan terlalu pure, belu terlalu ramai mana, tapi mereka jangan nak cina lo sahun cilek mana. Ini semua nak cina lo di ni mah tu tenar di video dia ni mana dia aku bungsal ni mana tu yang kuen dia yang kuen dia mah tu yang tarik video ni mana cina tu aci lah mana di no video pipi so ini cina lo tungsan time na cina lo di mati orang hai video mana atau liu mana cina lo nama cia mana alun lepi ni mah solo mana Bicara ni dia ni bilam, no. Saya yang buaya ramalah, tapi penata amle, no. Berita sumpah loya, no. Jangan kerana ni jahin, atau lipi abis macam bahan elu. Okay, jangan noya biru ni, tak cila. Okay, minjimya. Minjimya. Aku ramya video, ada yang beri tadi. Okay, tadi lipi jawa. Biru muncang mah. Biru muncang. Ada yang beri. Okay. Minta apa kau niya? Tiada terus jai kui macam jai tanah cuma, mah busa orang orang mana? Minta busa. Jadi orang muncang mah. Jadi tu bah. Ada apa niya? Okay. Minta apa kau niya? Tapi tu jangan leh apa nak? Aku tu jangan belajar ni tu khusyuk bah. Aku tu jangan di la sakonya ni mah. Jangan tu sini ada tu bah me. Tu sini ada nama dia. Tapi dah me lo amir jawa kau niya. Di mana tu sakonya ni belajar? Nada light hema orang sengaja ni lu belajar mana? Belu leh ramai tu. Ya, ada sih ente liu, ceno sengaja ni matang ke mana, ceno tawat demi apa me? Oh, hobi. Sengaja ni matang ke mana tawat? Sengaja ni mana biasa tawat demi? Sekarang ni zaman biasa demi lu tema, no? Sekarang ni ni jodoh ni, ceno wah sukali ni MV objek hobi apa me? Kamera. Alam saya sama tu, abis jawab lu ceno biasa demi le, dia dah biasa. Abis apa kamera? Ceno, kau tu dah tahu video music band ni di sana, ceno ready le di sana lu tahu tu jamu. Alam be, sama di show, abe jawab, nasi abe jawab, lumi saya kan cuma ni, kamera. Abi apa me? Hari jadi kau ni hari mana? Jadi kau ni share itu, no? Mas light ini asal share bila, perlu tua lah memang dia. Jadi kau ni malu be, no? Piari jarang macam itu, no. Minggu lepas kami, jono di ni, mau bila mah, MDB ni tuai barai, MDB jaro, depan ni main, so tu sini tu li, aktua yai dawa, tu la lu sini le, alam abe jawa, oh lu biasa macam, abe jare tu aku sini tu jaya, oh alam alam, Jesus ba, Jesus ba, Jesus yang depan. Abi apa me, abi apa me, sah ni barai. Masa no jai kuai share pun nama nama the green screen ni way naya, so the dolly ku share itu hari lebih awal no, wish awal ni aja. Kau melu, ngopi lo awam itu ngopi. Di naga di wish awal ni ha, ma ini lah mesti no, dulu le ramai tu no, dia ni wish awal tu memiao. Tu lain ni jamu cijara mana? Oh, bidara di nonimasi ya di tu ye, tapi ni memang TCD pandimu toli di mana? Tu tetap makan hari hari di cina, piah piro, paham memang piah piah piro piro barai mana? Mana piah jaya no? Jono tu ye tapi ni memang di cina jono cia ramah mana? Kujai thara ni ada ke seven sabu kau mana? Piah di jaya mai, wisau ni ada ke nanti wisau ni way ni mana? Okay, jono mana piah jaya ni? Apa pun memang cia mana mana? Abi nak kau ni ni mana? Jono di noye interview lek kena licau, no? Tua di ma Amy mana? Tu ye perma di thalai basuh itu cene mati usang biru ma Amy tu perma interview maruah tua kunci jenis tu yang pioger. No interview macam apa? Ma Amy tu, tu abis interview dia kah mama Amy ya di anonymous kat tu di dringjo mentang ke mas setting kunci no di nubinya je ni ni mana? Ada mpiu rale hari mana? Ada tu ni awie di dia ni dia apa lah? Lukun ni leh hari uci lekam, PDP ni leh mana, tiaw ni tiaw ka, lungen ni leh pi lekam mana, tiaw ni tiaw, ulah tuai korai yari tuai lekam, mana dah leh mana, itu anonymous ye mana, tu sedih boleh dah leh, mian leh, di mana ini ye, tu belum leh, Yushin leh tu boleh mana, ini pi lekam, tu kebetul, do do tu bisa bawa leh mana, nampi leh di pasang pi lekam.
တကယ်ပဲဝမ်းသာတယ်ဆိုတဲ့အကြောင်းလေးပြောတဲ့အခါမှာပီတိဖြစ်ရတယ်ပေါ့နော်ကျွန်တော်တို့အတူတူခဏလောက်ကြည်လာအောင်နော်စိတ်ကူးပေါက်လို့ခေါ်လိုက်တယ်အဲပြီးတော့မမေမီကလည်းစေတနာသာထက်ထက်တန်အောင်ထက်တန်နေအဲဒါပထမအင်တာဗျူးမှာပေါ့နော်ခေါ်လိုက်တယ်အဲကျွန်တော်တို့အတူတူရိုက်ဖြစ်ကြတယ်အင်းဒီအင်းဒီအဲ तू ကအနုပညာချက်လုံးဝမယူခဲ့ဘူးပေါ့အဲ့တော့အနုပညာချက်လုံးဝမယူခဲ့ဘူးသူကစေတနာနဲ့ကူညီခဲ့တာပထမတစ်ခါတော့အနုပညာချက်လုံးဝမယူခဲ့ဘူးနော်ကူညီခဲ့တယ်သူအစားအစာလိုက်ပြီးတော့အနေရဆိုအနုပညာလမ်းထဲကိုရှောက်လမ်းမဲ့ဆိုရင်တော့သူ့ကိုစူးစမ်းစေခြင်းပါတယ်ခင်ဗျအေးထားလိုက်ပါဆိုတဲ့ချင်းထဲမှာရိုက်တုံးကပေါ့နော်မအေမီယူခေါ်တော့ကအနုပညာချက်မယူဘူးလို့ပြောတယ်ဟုတ်နောက်ဘက်ကလည်းတက်နိုင်တဲ့တော့လေဟိုလက်လမ်းမြေလက်လမ်းမြေတော့လေကျွန်တော်အခွင့်အရေးရလို့ရှိရင်ဟိုသူ့ကိုကူညီပါမယ်အဲ့လိုလေးရောရှိပါတယ်အခုနောက်ပိုင်းမှာအရန်ရင်းနေတာအရင်ကအဲ့ဆက်ဆက်တွေ့ခြင်းတော့ဆိုတိတ်မရင်းနေသေးဘူးတွေ့ခြင်းပဲတကယ်ချင်းလိုမျိုးခင်တော့လေအဲ့လိုခေါ်ပြီးတော့ရိုက်လိုက်တာသူ့ဘက်ကဒီလိုမျိုးလေးပေးတော့ဒါတော့မအေမီကိုပြန်ပြီးတော့အင်တာဗျူးထားတဲ့ဟာပေါ့နော်ပထမတော့ anonymous ကထားလိုက်ပါမှာတော့အနုပညာချင်းမပေးခဲ့ဘူးနော်ဒါပေမဲ့သူဒီပောက်ပြီးသွားတဲ့နောက်ပိုင်းမှာသူပြန်ပြီးတော့ဗောနော်အာပြန်ပြီးကူညီထားတယ်ဆိုတဲ့အကြောင်းလေးကိုမိုက်မီရပြောပြထားတာဗောနော်ကိုကနည်းနည်းတော့စဉ်းစားရတာဗောနော်ယူတင်မယူတင်တော့စဉ်းစားရတယ်ဒါပေမဲ့ဩသူ့ဘက်ကကိုယ့်ကိုစေတနာနဲ့ဟိုပတင်းကြော့ခါနီးရဲဆိုတော့လေအဟိုသူ့ဘက်ကအနုပညာချင်းသူ့ဘက်ကပေးတင်ပေးထိုက်တယ်ထင်လို့သူပေးတာဗောနော်အဲ့တော့တမီးဘက်ကလည်းဩသူပေးတဲ့သူကပေးတော့ကိုကလည်းမယူလို့ညင်းလိုက်လို့ရှင်အာနာစီယာကြီးလေအဲ့တော့ဆိုတော့ပေးရယူလိုက်တယ်ဟိုကို့မိဘတွေအတွက်လည်းကိုပြန်ပြီးတော့ဟိုထောက်ပံ့ဖြစ်တယ်ကို့အတွက်အကုန်မတုံးခဲ့ဘူးအဲ့သူပေးတဲ့ပတ်စံအောင်ပေါ့နော် तू လည်းကုသိုလ်ရတာပေါ့နော်အဲ့လိုဒီလိုအခါကြီးရဲ့ကြီးမှာ तू ကအဲ့လိုမျိုးပေးရယ်ဆိုတော့ तू လည်းကုသိုလ်ရတယ်တမီးလည်းကုသိုလ်ရတယ်တမီးဖေတဲ့အမီလည်းစိတ်ချမ်းသာပါဟုတ်တော့ဘယ်တော့ပေးရလဲဒီလိုသူတချင်းလေးရတယ်အဲ့လိုမျိုးဟိုအန်တီဘီထွက်ဖို့ဟိုနီးလာပြီဆိုတော့ तू လည်းအဲတမီးကိုထည့်ပြီးတော့တုံးကျင်နေပေါ့အဲ့လိုမျိုးပေါ့နော်လောလောလောနဲ့ရိုက်တယ်ထင်ပါကူညီတမီးလည်းဟို तू လည်းလက်တပန်ထပ်လက်တွဲခေါ်တာပေါ့အဲ့လိုမျိုးလေးပဲထင်ပါလားကိုယ်ဆက်ဆိုတော့ကိုကပြောသွားလာလိုက်တဲ့ချင်းပြောတာပေါ့ပြောတယ်ဆိုတော့အဲ့တချင်းမှာတရုတ်ဆောင်ရမယ်လို့ပြောတာမဟုတ်ဘဲနဲ့အလုပ်ကိစ္စလို့ပဲပြောတော့လေရုပ်စတော့မှတော့ဘာပဲဖြစ်ကူညီမယ်ဘာပဲဖြစ်လုပ်မယ်ပေါ့အဲ့လိုမျိုးဆိုပြီးတော့မှအဲ့တချင်းထဲမှာပါရမယ်ဆိုတော့အတိုင်းမသိဝမ်းသာတာပေါ့အစအစရနေတာစားတာသွားတာလာတာအကုန်လုံးကတော့သူတို့ဘက်ကအကုန်စီစဉ်ပေးတယ်ကိုဘက်ကစီစဉ်ရဆိုအဝိစားလေးပဲအဝိစားတစ်ခုပဲစီစဉ်ရထဏပမမစီစဉ်ရအစအစရအကုန်လုံးသူတို့ဘက်ကစီစဉ်ပေးတယ်အဆင်ပြေရအစအစရအနုပညာကြီးသူတမီးကိုအနုပညာကြီးရလို့တော့မဟုတ်အဲ့လိုမျိုး10သိန်းတော့ပေးတယ်ရှင့်ဟုတ်ဒီနေ့မပြန်တော့ဘူးလို့ထင်ထားတာလေဝါ10သိန်းတော့နော်ရောမပြန်ပြစ်တော့ဘူးလို့ထင်ထားတာအခုရောပြန်ပြစ်သွားတယ်အဖေနဲ့မျိုးအတွက်ဝယ်ချမ်းပေးခဲ့တယ်လိုရာလေးတွေအကုန်လုံးဖြည့်ဆည်းပေးခဲ့တယ်ရှင့်ဟုတ်ငိုတဲ့အခန်းနေရည်တဲ့အခန်းနေတရုတ်ဆောင်တာများတယ်ဟိုတစ်ချက်အချီရေးအဲ့ဒါကြီးတော့တိတ်မလုပ်တော့ဘူးဒါပေမဲ့အခု NTV တွေပါရိုက်တော့တငယ်ချင်းတွေကကိုအဆင်ပြေနေပြီလို့ထင်နေပါတော့ပတ်စံနေလာချီရဲ့တငယ်ချင်းတွေလည်းရှိတယ်မရှိပါဘူးလို့မလော့စဲတောင်ကိုကကိုနေကြတောင်မရှိဘူးပေါ့နော်အခက်ခဲရတော့လူတိုင်းကိုစီရှိရပါတော့အဲ့ကိုခက်ခဲဖြစ်တိုင်းသာလိုက်ပြီးပြောနေမယ်ဆိုရင်ကတော့မကောင်းလေโอเคဒါလေးကတော့เนาะတယောက် interview တဲ့ဟာလေးမြင်တဲ့အခါမှာဝမ်းသာစရာပေါ့နော်အဲ့လိုပြန်လဲကုညီရတာမြင်တဲ့အခါမှာတကယ်ပဲပီတိဖြစ်ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဘုတ်အနေနဲ့တော့ဒီမတိအောင်ဟာပေါ့နော်မတိအောင်ဟာရန်ခေါ့နေတဲ့ဟာပေါ့နော်အာ तू က anonymous ကိုစုံမလိုက်လို့လိမ္မာသွားပြီဆိုပြီးတော့ online မှာပြောရင်လည်းမကဘူးဟောမှာချာအများကြီးပေါ့နော်အီမီဇန်နဲ့ဖြူဖြူတွေစုံစီနေတာပဲပါလာပြီပေါ့နော်အဲ့တော့ជីပီသားရှိជីပီသားတွေလည်းရှိလိမ့်မယ်ပေါ့နော်ဒါပေမဲ့ဒီမှာဒီနေ့ပြန်ပြီးတော့ပေါ့နော်ကြည့်လို့ရအောင်ပေါ့နော်အခွေစရာလေးပေါ့နော်အဲ့တော့နောက်ပြီးတော့သူ့ရဲ့စိတ်ကျမ်းမာရေးအခြေအနေပေါ့နော်ဘယ်လောက်ထိအဆင်ရောက်သွားပြီလဲပေါ့နော်အာစေယုံပိုးရတော့မလားပေါ့နော်အလုံးစုံဖြတ်လို့ရအောင်လို့ပေါ့နော်ခဏလောက်ကြည့်အောင်နော်အမောပြေအောင်မြင်တဲ့ငိုးပြဟဲ့လားငိုးပြတိုင်းလည်းမရဘူးရီပြလို့အောင်မြင်တယ်ဆိုရီပြတိုင်းလည်းအောင်မြင်ချင်မှအောင်အောင်မြင်မှုကိုရရှိနိုင်တဲ့ကြိုးစားအားထုတ်မှုရှိမှအောင်မြင်မှုဆိုတဲ့ရလက်ကိုရနိုင်တယ်လို့ကျွန်တော်ယင်နေမှာတော့အဲ့လိုထင်မိတယ်ဒါကြောင့်ဒီလောက်ထိနားထောင်နေဆိုရင်တော့တကယ်ဘောလို့လဲအောင်မြင်ရင်နီလန်းဆရာကြီးပေါ့နော်အောင်မြင်တဲ့သူတွေကိုလည်းလေးစားတယ်အောင်မြင်အောင်စူးစမ်းနေတဲ့သူတွေကိုလည်းကျွန်တော်ခြင်ထဲမှာလိုက်လိုက်လဲလဲကြိုးဆိုတယ်အားပေးတယ်နော်အောင်မြင်မှုကတော့မလွယ်ဘူးဘယ်သူမှမလွယ်ဘူးဘယ်နေပဲဘယ်လဲပဲဘယ်နေရာဒေတာမှမလွယ်ဘူးလို့အောင်ခတ်မှိုင်နေတာပြောချင်တယ်ဩဖြူဖြူလေးကတော့ဆုံးမစကားပြောထားပဲဘယ်လိုလဲဆိုလက်ရှိဂီတတတန်ကျွန်တော်ကဂီတတတန်16နှစ်ဆိုတော့အနုပညာတပါးရလဲသူ့ထက်ကြီးတယ်အသက်အရွယ်အားဖြင့်လည်းအောင်ခန့်ပိုင်ဒီဖြူဖြူထွေးတဲ့ကြီးတယ်လက်ရှိကြော်ကြားမှုအရလည်းလက်ရှိ celebrity အောင်ခန့်ပိုင်ကလက်ရှိ celebrity ဖြူဖြူထွေးကလွန်ခဲ့တဲ့9နှစ်ခန့်က celebrity နော်လက်ရှိတချို့ကဘာကြောင့်လဲမင်းကဆုံးမစကားပြောရအောင်မင်းကဖြူဖြူထွေးလောက်လူသိလို့လားအောင်ခန့်ပိုင်ရဲ့လို့မေးမှဆိုလို့ကန့်လန့်တိုင်မှဆိုတခါတည်းပြောတာဖြူဖြူထွေးကိုတီးတဲ့လောက်အောင်ခန့်ပိုင်ကိုတီးနေပြီ
ဖြူတိကြလားမသိနော်ဖြူထွေးကိုမသိတဲ့သူတွေတော့အောင်ခိုင်းမှတိနေပြီဗျာ celebrity ဖြစ်တာချင်းတူတူတော့မသူကလောင်းလောင်းအကိုလွန်ခဲ့တဲ့9နှစ်လောက်ကဖြစ်တဲ့ celebrity အောင်ခိုင်းမိုင်ကလက်ရှိ celebrity เนาะဒါပေမဲ့ဖြူဖြူထွေးကတိအောက်သွားပြီဗောနော်သူကလောလောဆယ်လောက hot နေတဲ့သဘောပေါ့ဒါကကုံစားတာမဟုတ်ဘူးကျွန်တော်ကန့်လန့်တိုက်ချင်တဲ့သူတချို့အတွက်ကြိုပြီးတော့ကာကွယ်ထားတာကျွန်တော်ပြောချင်တာညီမလေးဖြူဖြူထွေးကငိုရမဲ့ကာလာမဟုတ်တော့မငိုတော့နဲ့ညီမလေးညီမလေးငိုပြီးွားပြီဟုတ်တယ်မလားနော်အချောင်းကဘုံမှာဂျွန်းထိုးလို့အားလုံးဝိုင်းပြောလို့တမိငိုပြီးွားပြီညီမလေးနော်ဒါကိုထက်ငယ်တော့ညီမလေးပေါ့နော်ညီမလေးငိုပြီးွားပြီဖြူထွေးမငိုတော့နဲ့ဖြူဖြူထွေးကလက်ရှိဟုတ်လားအမှုပညာကြီးလေ30နဲ့ချီပြီးတော့အမှုပညာကြီးတွေနဲ့အလုံးလုံးနေရပြီ3000ချော်ရန်ကားတွေလေနော်3000ချော်ရန်ကားတွေလည်းစီးနေပြီအမှုပညာရတဲ့နော်အမှုပညာကြီးတွေကိုလည်းနော်စီးပွားရေးလုပ်ငန်းအသီးသီးကိုပိုင်စီးပွားရေးလုပ်ငန်းတွေနဲ့အတူပဋိဟိတလုပ်ငန်းတွေမှာလည်းတက်နိုင်တော့တက်ဆွမ်းတော့လှူတန်းပေးကမ်းနေတဲ့ဖြူဖြူထွေးတီနောက်ကမျိုးဆက်တဲ့သူ့ကိုလိုက်ကြည့်တဲ့ညီမငယ်လေးတွေသူ့လိုစ조사ခြင်းတဲ့သူတွေအတွက်သူကဆန်ဖြစ်နေရတော့မယ်အချိန်ရောက်ပြီညီမလေးဆန်အနေနဲ့ပဲနေပါနော်တော်နဲ့လောကဓာတ်ကိုဖြူထွေးခံနိုင်တယ်လုံးဝဆုံးမစကားပြောထားနော်အဲညီမလူစ조사နေတဲ့သူတွေအတွက်ဖြူထွေးညီမလေးဆန်အနေနဲ့နေပေးစေခြင်းတယ်လို့ကိုကြီးအောင်ခန့်ပိုင်မတိယုံဟာနေပြီးတော့ဒါဆုံးမစကားပြောပေးတာနော်ညီမလေးနော်တမျိုးမထင်နဲ့ဒါညီမလေးကဆန်အနေနဲ့နေသင့်နေဘာဖြစ်လို့လဲတော့3000ကျော်တန်းကားလဲညီမစီးနိုင်နေပြီ30ချီတဲ့အမှုပညာကြီးတွေလည်းရနေပြီပြီးတော့ညီမလေးဒီရတဲ့အမှုခုတလောကသူတွေကဟာ online မှာ interview နဲ့ငုံပြီလို့ထင်ပါတယ်နော်။ဟိုဆုံးမနာချစ်ကိုရ။ပညာကြီးရလဲကောင်းတယ်နော်။အကျိုးရှိတဲ့အလုပ်တွေမှာလဲပရိုက်တာအလုပ်တွေမှာလဲညီမလေးကိုယ်တိုင်လုပ်နေတာကိုကြီးကိုယ်တိုင်လဲမြဝါထင်ထင်တွေ့တယ်လို့အများသူကလဲတွေ့နေပြီ။ဒီမန့်ဝင်ရေးတာဖြူဖြူထွေးကိုမကြည့်ချင်ဘူးလို့မန့်ဝင်ရေးတာဒီ comment တရားဖြစ်အောင်အတယောက်တည်းကရေးလို့ရတယ်။ညီမလဲသိတယ်နော်ညီမလဲခစ်ပညာတတ်ပဲဟုတ်လား။လက်ရှိဖြစ်နေတဲ့ခစ်ကလူတယောက်တည်းကမျိုးဆက်တဲ့အမျိုးသမီးနော်မျိုးဆက်တဲ့အမျိုးသမီးငယ်တွေညီမလို့စ조사နေတဲ့သူတွေအတွက်ညီမလေးဖြူထွေးရဆန်အနေနဲ့နေပေးတဲ့နေရာရောက်နေပြီလို့ကိုကြီးအောင်ခန့်ပိုင်မတိအောင်ဟာတော့အဲ့လိုထင်ပြီလို့ညီမလေးကိုကိုကြီးဆုံးမလာရှေ့ရနော်နီမကတော့ကိုကြီးအောင်ခန့်မဲ့ဆုံးမလိုက်လို့လိန်မာသွားပြီကဲနော်နီမစီဘလို့ဆုံးမခံလိုက်ရလဲမသိနော်နော်နီမက तू ဆုံးမလို့လိန်မာသွားပြီတဲ့ညီမလေးအော်ညီမလေးကတော့လိန်မာပြီးသားပါနော်လိန်မာပြီးသားကိုလက်ရှိညီမလေးဆန်အနေနဲ့နေစေခြင်းလေလို့ကိုကြီးအောင်ခန့်ပိုင်မတိအောင်ဟာအနေညီမလေးဖြူဖြူတွေကိုဆုံးမစကားထပ်ပြောခြင်းပါတယ်လို့အဲကျွန်တော်အောင်ခန့်ပိုင်ကအမှုပညာနဲ့ပတ်သက်ပြီးခြားပြသွားခြင်းတာတွေကတော့အထူးဆန်းနေလောက်ပြခြင်းတော့ဟိုမှာလဲကျွန်တော်ရှေ့မှာလဲပြောတယ်လေအကယ်ဒမီကိုတော့ထူးဆန်းနေပါပြီဖွေးကြီးဖွေးဖွေးခင်ဝင်းဝါတို့နဲ့ရိုက်ပြခြင်းနဲ့အေမီဆန်တို့နဲ့ရိုက်ပြခြင်းတော့လုံးဝအလန်းနေနော်တကယ်တိတ်တိတ်ချဲသမီးသမီးနဲ့ရိုက်ခြင်းတာနော်ကုန်းစားတာမဟုတ်တော့စောင့်ကြည့်အောင်ခမ်းမဲ့အပြောသမားမဟုတ်ဘူးเนาะကပ္ပကျော်ခုဘောလုံးသမားရော်နယ်ဒိုလို့ပြောလဲပြောတယ်လှုပ်လဲလှုပ်တယ်ရော်နယ်ဒိုကြီးရောက်သွားပြီအဲဆိုတဲ့အောင်ခမ်းပါเนาะဇက်တိုက်ဇက်တိုက်တင်ပြသွားမယ်အခုအောင်ခမ်းမဲ့ official မှာလည်းမကြခင်ကနောက်ကြောတာဆိုရတဲ့ချင်းတစ်အပါဝင်เนาะပြန်ဆိုတေးတွေဖြစ်တဲ့လွမ်းမစုံတေးတီမစုံတဲ့ငွေတောင်ရန်ဆိုပြီး MTV တွေလည်းအောင်ခန့်ပိုင်ရဲ့ official အခု 36,000 ကျော်ပြီပေါ့နော်အင်ကြီးအွာလင်းအဲ့ဒီ official မှာလည်းတချင်းအစ်စ်တွေရောပြန်ဆိုတေးတွေရောတင်ထားတယ်အဲ့ဒီမှာဝင်ရောက်ကြည့်ရှုအားပေးဝေဖန်အကဲဖြတ်ပေးကြပါအောင်လို့လည်းကျွန်တော်ပြောချင်တယ်ဟုတ်ကဲ့အောင်ခန့်ပိုင်ကိုအောင်ခန့်ပိုင်အနေနဲ့အားပေးတဲ့ပရိသတ်တွေကအများကြီးရှိတယ်လို့ဥအောင်သူအတန်းနဲ့ဆင်လို့ဆိုအားပေးတဲ့ပရိသတ်တွေလည်းအများကြီးရှိတယ်ပြောလို့ဆိုပရိသတ်2မျိုးရတာပေါ့ဗျာဒီတချင်းကအောင်ခန့်ပိုင်အပိုင်မဟုတ်ဘူးနော်ဟလာအခုကျွန်တော်ဆိုလိုက်တယ်ဝဝကွဲပေါက်ွားတယ်မိုးရေရွာတိုင်းမျက်ရည်ဝိုင်းဟလာညိုမျက်ဝန်းမမကျင်းနာတမျတသွင်သွင်စီးရှာရပြီအလွမ်းမျက်ရည်ချောင်းကလေးဖြစ်ခါနေမကြခင်ကမှ music hall မှာဆိုလိုက်တဲ့တိုင်းရိုက်ဆိုတဲ့ video ဖိုင်တင်တာတောင်မှ 2day 1 million ဖြစ်သွားတယ်เนาะဒါကျွန်တော် official မှာပြီးတော့ YouTube တွေမှာလည်း 1.1 million ပေးတွေမှာလည်းဟလာ 5 million လောက်ရှိတယ်ပေါ့စုစုပေါင်း 10 million လောက်ဖြစ်သွားတယ်မိုးရေရွာတိုင်းမျက်ရည်ဒါဒီကဥအောင်သူတချင်းဆိုတာအများသူကသိနေတယ်ပါကြောင်ပြန်ဆိုတာလဲဆိုတောင်းဆိုတဲ့လူလည်းရှိလို့ကိုကိုတိုင်လည်းနှစ်သက်လို့ပြီးတော့ကျွန်တော်ပြန်ဆိုတဲ့မူရင်းအရသာလည်းမပြောက်အောင်လက်ရှိပြန်ဆိုထားတဲ့ဆိုတာလည်းတိအောင်လို့ဆိုတော့ဘာရှင်းလေးကိုလည်းကျွန်တော်မတိတ်မငြိမ်လေးပဲအနှေးမြန်လေးလောက်ပဲအနှဲငယ်လေးပဲပြောင်းထားတာကိုပုံစံကြီးဖြစ်အောင်တတ်တဆွဲယူဖန်တီးလိုက်တာမျိုးကြီးလုံးလုံးစေတပုံးမှမလောက်ပါသေးဘူးဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်16နှစ်တာစူးစမ်းလာတယ်ဟောအခုကြည့်ရတဲ့16နှစ်ဒီလာပိုင်းအတွင်းကနေစပြီးတော့ဒီအမတို့ပြောသလို trend တစ်ခုဖြစ်နေတယ်ဗောနော် online media မှာနော်မီလီယံနဲ့ချီရထရန့်တခုဖြစ်နေတယ်အဲ့ဒီပြီးတော့မကြခင်ကလည်းကျွန်တော်မှကျွန်တော်စစ်တမ်းပေါ့ကျွန်တော် official မှာ share ထားတဲ့ဟိုဟာစကားမစင်တာသူဆိုတဲ့ဟာတွေကအချင်းနဲ့တကယ်မီလီယံနဲ့ချီပြီးကြည့်လာတော့မသိဘူးနော်ကျွန်တော်တော့မတွေ့ဘူးသေးဘူးတွေ့တယ်ဆိုရင်လည်းတစ်ချက်လောက် share ပေးကြပါဦး
ဒီမီဒီယာတွေ official တွေကတင်တယ်ပေ့တွေကတင်တယ်လိုက်ကြည့်လိုက်တော့ official ပေ့ channel ပေါင်း24ဦးတင်ပေးတာကိုကျွန်တော်ကြည့်လိုက်တာအဲ့ view ပေါင်းကိုကျွန်တော်ပေါင်းကြည့်လိုက်တာဘယ်လောက်ဖြစ်သွားတန်းပေါင်း38တန်းဝန်းကျင်ရှိတယ်တစ်တော့ကပြန်တင်ပေးတာလဲဒီမီဒီယာအကြောင်းပြုပြီးကျွန်တော်ပြောထားတာကိုပြန်တင်တာကို official တစ်ခုတည်းက original view ကိုပဲကျွန်တော်ကြည့်လိုက်တာ10တန်းဝန်းကျင်ရှိတယ်ပေါင်း30 10 40နဲ့เนาะကျွန်တော်တို့48ပန်းဝင်းကျင် online မှာ view တက်နေတယ်ဆိုတော့အမပြောတဲ့ trend ဖြစ်နေတယ်အောင်ခံပိုင်ရလက်ရှိเนาะ trend ဖြစ်နေတယ်ဆိုတာလည်းဒါဟုတ်မယ်လို့ကျွန်တော်တော့ထင်48သန်းဆိုတာတချင်းနေအလုံးပေါင်းထားလာပြီနော်ထင်မိတယ်ဗောเนาะပြီးတော့လည်းဟိုဟာတချင်းအနေနဲ့လည်း million view ဆောင်15ပုတ်ရှိထားလဲဆိုတော့လက်ရှိဖြစ်နေတဲ့အပေါ်မှာအားပေးတဲ့အမျိုးတွေလည်းကျွန်တော်ကျေးဇူးအများကြီးတင်တယ်ဗောမီဒီယာတွေအားလုံးလည်းကျေးဇူးတင်တယ်ကျွန်တော်နဲ့ပတ်သက်ပြီးတင်ပေးတယ်ပြီးတော့ပြန်ဆော့ပေးကြတဲ့နှွေးပညာကြီးကိုမောင်တို့မတွေဝါဒနာရှင်တွေကြားမှမရွေးဗောเนาะလူကြီးလူငယ်မျိုးအားလုံးအောင်ခံမယ်လှိုက်လိုက်လေလေကျေးဇူးတင်တယ်ဝေဖန်အကြံပြုတဲ့ comment တွေကိုလည်းကျွန်တော်ဖတ်တယ်ကျွန်တော်တို့အမှန်တကယ်အကျိုးရှိမယ်ကျွန်တော်ပြုပြင်ပြောင်းလဲဖို့လွယ်တဲ့ comment တွေလည်းကျွန်တော်ပြုပြင်ပြောင်းလဲနိုင်အောင်စူးစမ်းနေပါတယ် Okay ဒါလေးကတော့မတိအောင်ဟာရဲ့ interview လေးပေါ့နော်အဲသူ့ရဲ့အခြေအနေကတော့ဘယ်လောက်ထိရောက်သွားပြီလဲမသိဘူးနော်ကိုကတော့ဒီဖြူထွေးကိုလည်းဆုံးမလိုက်ပြီပေါ့နော်ဒါ anonymous ကတော့သူဆုံးမလို့လိမ့်မှာသွားပြီတဲ့ပြီးတော့ဖွဖွေးတို့တခြားနုပညာရှင်တော်တော်များများတိတိကျကျတယ်ပေါ့နော်ခင်းဝါရုံတောင်မှရုပ်ရှင်ရိုက်မဲ့အစီအစဉ်တွေလုပ်နေတယ်ပေါ့နော်အဲ့တော့ဘာပြောကောင်းပါတယ်နော်ကောင်းပါတယ်ကုလိုနိုင်ငံကြီးအခြေအနေကြားထဲမှာအဲ့လိုအောင်မြင်တဲ့လူတွေ့ရလဲဝမ်းသာပါတယ်နော်ဟုတ်ပြီဘာပြောပေါ့နော်အာဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲပေါ့နော်ဟိုအပြင်းပြေသွားမယ်လို့ယုံကြည်ပါတယ်နော်အမှန်တကယ်ကြားရင်နော်ကျွန်တော်တို့ anonymous ရဲ့ဒီတပင်နိုင်မင်းတစ်ချင်းလေးကိုကျွန်တော်စောင့်ပြီးတော့အားပေးအောင်နော် Okay ဒီလောက်ပါပဲ Bye bye see you